မင်္ဂလာပါရှင်ခုဖတ်ပြပြီးတော့မှာကတော့စာရေးဆရာမမမအိညာရင်မိရအောင်ကိုဝင်းလင်းဆိုတဲ့စာအုပ်လေးကိုအပိုင်းစနစ်ဖတ်ပြပေးတော့ပါမယ်မိရအောင်ကိုဝင်းလင်းအပိုင်း3ညကြည်စင်ကဆေးလိပ်ပြာကွက်ကိုဆွဲကစီဂရက်အစီကံမိုင်းကိုလက်မဖြင့်ထောက်ချလိုက်သည်တောင်းကားထောင်မဲကျမဝိထုကိုရုပ်ရှင်ရိုက်ဖို့ဤရွယ်ပြီးရေးခဲ့တာမဟုတ်ဘူးမရရလဲကိစ္စမရှိပါဘူးအဲ့ငွေမလိုချင်ဘူးလို့ပြောတာမဟုတ်ဘူးနော်ဒါကြောင့်ရောင်းရမယ်ဆိုရင်တော့ထထိုက်တန်တယ်မယ်လိုချင်တယ်လीငွေထုတ်ပေးမယ်တတိယညတိုင်းကဇညွေရေးစရာလည်းဖြစ်နမယစဒါရိုက်တာလည်းဖြစ်တော့ကိုတန်းနိုင်ကိုလှမ်းကြည့်သည်တကယ်တော့ကိုတန်းနိုင်နဲ့မြကြည်စင်နှစ်ခါတွေ့ပြီးပြီးဈေးစကားလေးပြောပြီးပြီးသို့တော့စီးပွားရေးသမားတို့ထုံစံအတိုင်းစာချုပ်လက်မှတ်ထုတ်မယ်နေ့ငွေထုတ်မယ်သူခေါ်လာခဲ့မယ်သူ့ဘက်ကတော့စစ်ချင်အောင်ပါပဲလျှော့နိုင်လဲလျှော့မလျှော့နိုင်လဲမလျှော့နိုင်ကြောင်းတိုက်ရိုက်ပြောကြပါကျွန်တော်ကကြားဝင်ပြောတော့မကောင်းဘူးဟုပြောသွားလေသည်ပြောပါပြောပါဦးမြကြိုင်ဘက်ကလည်းပြောစရာရှိတာပြောလိဗျာကိုတန်းနိုင်ကမလျှော့မတင်လေးတန်းဖြင့်ဝင်ပြောသည်ကိုတန်းနိုင်စိတ်ထဲကဒီဝိထုကိုလက်မလွတ်စေချင်တာတော့သိတာလားသိခေပညာတက်တက်တဆာဒါရိုက်တာတယောက်အနေဖြင့်ဒီလိုရုပ်ရှင်အတွက်မရည်ရွယ်သောဝိထုမျိုးကိုမှအစွမ်းစာလီပြပြီးရိုက်ပြခြင်းဒီမှာအမှန်ပင်ဖြစ်သည်ဒီဒါရိုက်တာကဒါမျိုးပဲရိုက်တတ်တာဟုသူကိုတစ်ဖက်သက်စည်ရင်းသွင်းလိုက်မှဆိုသည်ကိုတိုင်းဝယ်ပြီးငွေထုတ်ပြီးရိုက်ရအောင်မှာကလည်းသူ့မှာငွေမရှိသည်ရုပ်ရှင်လေးကိုခြေချစာဖြစ်တော့သူ့အတွက်အဆဆာရရာချိုးပန်းမှထိနေရစေဖြစ်သည်ဦးမြကြိုင်လိုငွေလက်ထဲမှာရှိပြီးအလုတ်ပန်းပြအလုတ်ချင်သောသူတယောက်ကိုအစဉ်ပြေအောင်ပေါင်းထားပေးရမည်။မြကြည်စင်ကလည်းနည်းနည်းတော့အိုက်တင်ခံနေထင်ပါရဲ့။ပုံကကကြည့်ပါလား။စာရေးစရာဆိုတော့ရိုးရိုးရင်းရင်းလားအောက်မေတယ်ခိရှိကပြေးနေရပဲ။သူ့ယောက်ျားကိုဝင်းဆွေဆိုတာကိုတန်းနိုင်နှုတ်နဲ့အเจ้าနေတစ်ပတ်တယောက်ပင်ဖြစ်၏။အေးလိုက်သည်လူယခုမြကြည်စင်တယောက်နမေရစာရေးစရာတယောက်ဖြစ်နေသည့်တိုင်သူကတော့ဌာနတစ်ခုမှာခွဲမှုတယောက်အဖြစ်အေးလူလူလုံနေစေ။သူကိုတိုက်ခိုက်ခြင်းသူတွေကအစာရေးဆရာမယောက်ျားဟုခနဲ့တက်တက်ပြောသည်သူကတော့အခက်အေးအေးပြုံးနေမြင်ယခုဝိထုအတွက်ပို့ပြီးတော့များအဆင်ပြေမလားဟုကိုဝင်းဆွေဆွေဥစားသွားတွေ့ခဲ့သည်သည်သူလုံးမို့သူစီပဲသွားပါဗျာဟုပြောလွတ်လိုက်သည်အေးဗျာကျွန်တော်တို့ရုပ်ရှင်လုပ်ငန်းဆိုတာလေရေပေါ်ရုပ်ရေးရတယ်လို့ပါရေရတာမဟုတ်ပါဘူးစွန့်စားရတာပဲခင်ဗျားပြောတယ်လို့ဒီလိုဝိထုမျိုးကပို့ခတ်တာပေါ့ကိုတန်းနိုင်ကလည်းဒီဝိထုမှဒီဝိထုဖြစ်နေတယ်လीညကြည်စင်ကပြန်ပြောစရာမရှိဘူးဟုယူဆ၍အသာလေးပဲညီနေလိုက်သည်ညကြည်စင်သည်ရုပ်ရှင်ကြောင်းနာမလဲပြီရုပ်ရှင်ရိုက်ခွင်းတို့ပင်တကားမျှမရောက်ဘူးပဲရုပ်ရှင်ကြည့်ပြီးဝေဖန်တတ်တာလောက်ပဲရှိသည်ဒီဝိထုမှာမင်းသမီးခိုင်နှွေကိုအကြီးကနေရာမှာထည့်မယ်ဆိုတာသိရတော့ဝမ်းသာမိသည်ခိုင်နှွေနဲ့လည်းမနေနိုင်မထိုင်နိုင်တွေ့ပြီးပြီခိုင်နှွေကလည်းလွလွလလအတက်တရောရှိနေတာသိရတော့ဒီဝိထုကိုရုပ်ရှင်ရိုက်စီခြင်းဒီမှာတအားဖြစ်နေသည်သို့သောဒီလိုအမူအရာမျိုးကိုမပေါ်လွင်စီခြင်းမီအမှုပညာအတွက်အတက်တရောဖြစ်မိခြင်းကိုငွေကြီးအတွက်ဟုထင်သွားမှဆိုရသည်ဦးမြကြိုင်ကိုတွေ့လိုက်ကလေးကငွေအတွက်ရက်တည်သူလားအမှုပညာအတွက်လားဆိုတာသူသိပြီးပြီကဲကော်ဖီလေးပါလေးတောက်ပါဦးမြကြည်စင်ကအင်ရှင်မအဲဝတ်ကိုပြုလိုက်သည်အဲ့ဒီတော့အမကြီးဘက်ကလည်းရှော်နိုင်ရင်ရှော်လိုက်ပါအောင်လေဟုတ်ဘူးလားတခြားသူတွေမှမဟုတ်ပဲဗျကိုဝင်းဆွေနဲ့ကျွန်တော်တို့နေကငဲတငဲချင်းတွေပါကိုတန်းနိုင်ကသူ့လူကိုပတ်တာလှုပ်လိုက်တာကိုမြကြည်စင်ကရိတ်မိသည်ဟုတ်ပါတယ်ဒါပေမဲ့ဒါကမူမို့ပါမြကြည်စင်ကပြည့်ပြည့်တသားပင်ပြောရတော့သည်စာချုပ်လက်မှတ်ထိုးကနီးမှမှဈေးစစ်နေသည်မှာတဘာဝတော့မကြလာပြီနည်းနည်းလျှော့ပေးရလေအမြက်ပဲဟုတွတ်ထားပုံရသည်ဒါကိုမြကြည်စင်ကသိနေသည်မြကြည်စင်ရေသားထုတ်ဝေပြီးဝိထု15ပုတ်ခန့်မှာတပုံးမြရုပ်ရှင်ဖြစ်ရိုက်ကူးခြင်းမခံရသေးတော့လေဝိထုတပုတ်ကို5,000ထပ်ပို့မပေးခြင်းကြတာတချို့စာရေးဆရာကဝိထုမြန်မြန်ရောင်းရအောင်3,000လောက်နဲ့တူတူတိတ်တိတ်ရောင်းလိုက်တတ်ကြတာမြကြည်စင်ကသိထားသည်မမဒီနေ့ရောင်းနိုင်သူသာ1,000ဝန်းကျင်ရကြ၏ရုပ်ရှင်တကားအတွက်မင်းသားမင်းသမီးကိုသာတောင်းချီပေးကြပြီးဇလန်းအတွက်မူငွေကုန်ကြေးကြမခံခြင်းကြောင့်ဇလန်းကိုအရေးကြီးသည်ဟုမထင်တတ်ကြသို့သောတလောကမူရုပ်ပြဇလန်းတစ်ပုဒ်ကိုငွေ3,000နဲ့ဝယ်သားသည်ဟုကြားလိုက်ရသည်ဦးမြကြိုင်ကလည်းရှေရှေဝေးဝေးပြောနေလို့အပိုပဲဆိုတာရိတ်စားမိလာသည်အင်းလေအရေးတော့မကြီးလာပါဘူးစာချုပ်ကလည်းငွေအမြည်ရွေးမြည်များဖြင့်ရောင်းနေဆိုတဲ့နေရာမှာကွက်လက်လေးလုပ်ခဲ့တာပါပဲမလျှော့နိုင်တာတော့လေသူပြောတဲ့ငွေကိုဖြည့်လိုက်ရုံပဲပေါ့
ပြီးတော့ငွေကအခုချက်ချင်းပေးဖို့မလို့ဇလန်းကြပြီးတစ်လအတွင်းမှာမပေးရမည်ကဲဦးမြကြရင်ကျွန်တော်ကတော့နှစ်ဖက်လုံးခင်မင်းနေသူကြီးပဲအကုန်အစဉ်ပြေစည်းခြင်းလေဗျာကိုတန်းနိုင်ကကိစ္စကိုပြီးပြည့်စီလိုဟန်ဖြင့်ပြောသည်ဟုတ်ပါတယ်ဟုတ်ပါတယ်ဆရာမပြောတဲ့အတိုင်းပဲဖြစ်ရမှာပေါ့ဗျာတကယ်တော့ကျွန်တော်တို့ကလည်းအမှုပညာကိုတန်ဖို့မဖြစ်ပါဘူးအလုပ်သဘောရမှုသာဆင့်နေရတာပါညာကြည်စင်ကတင်းတိမ်မွေ့မွေ့ဝင်ပြောင်းလိုက်သည်စိတ်ထဲကတော့ရှင်ကျင်နေသည်ကျမကလည်းဈေးမကိုင်းနေပါဘူးကိုရေးတဲ့စားကိုရုပ်ရှင်အဖြစ်အသွင်ပြောင်းတာမြင်ကျင်တာပဲအလုပ်သဘောရမှုဈေးတင်ထားရတာပါဦးမြကျိုင်ကသူ့ဤတရေအိတ်အနတ်ထဲမှဆောင်ရွက်စွာရံတွေကိုထုတ်လိုက်သည်ကဲကဲဖတ်ကြည့်ပါဦးဗျာညာကြည်စင်ကအကြမ်းပြင်းဖတ်ကြည့်လိုက်သည်ကြိုတင်ညှိနှိုင်းထားသည့်အချက်တွေအလုံးပါမှန်သည်သည်ဇလန်းကြပြီးတစ်လအတွင်းမှာငွေရမည်တချို့ဇကားသာယုံတင်ပြီးသွားရောငွေကိုအလီလီလန်လာရသဖြင့်အဖက်မတင်တာတွေလည်းကြားရဘူးသည်ဇလန်းကြပြီးမှဆိုသည်ကိုတော့သဘောတူလိုက်ရသည်ငွေချေပြီးမှဇလန်းမကြလျင်သူတို့နင်နာမည်မိမိကလည်းအတုံးလုံးပြီးသောငွေကိုပြန်အံ့နိုင်မှုခဲရင်ပေးမည်ဦးမြကျိုင်ကကွက်လက်နေရာမှာငွေရည်အတွက်ကိုဖြည့်သည်ပြီးတော့ညာကြည်စင်ကစာရေးဆရာနေရာမှာလက်မှတ်ထိုးသည်ဦးညာကျိုင်ကထုတ်လုပ်သူနေရာမှာထိုးသည်အတိတ်တည်းနေရာမှာကိုတန်းနိုင်အဲနောက်တစ်ယောက်လို့သည်ကိုဝင်းဆွေကလည်းဗျာဒီနေ့အိမ်မှာရှိနေမယ်ထင်တာအတိတ်တည်းတနေရာကသူ့အတွက်ထားတာဗျကိုတန်းနိုင်ကပြောသည်ဒီကနေ့ကိစ္စကိုကိုဝင်းဆွေလည်းသိသည်မင်းသူခွင့်ယုံမည်မဟုတ်ဆိုရသည့်သဖြင့်ရုံးကစောစောပြန်လာဖို့တော့မှားလိုက်တာတို့တော့ကိုဝင်းဆွေသည်ဒီလိုကိစ္စမျိုးကိုအထူးပဲရှောင်လေးရှိကြောင်းမြကြည်စင်သည်တော့အတီဆုံးသူတို့နှစ်ယောက်ကြီးဆက်ဆံရေးကိုသူတို့နှစ်ယောက်ပဲသိသည်ပြန်လာမှပဲထိုးခိုင်းတော့မယ်လေအေးကိုတန်းနိုင်လို့ဆောင်ရွက်ကထားခဲ့လို့ဖြစ်ပါမလားကိစ္စမရှိပါဘူးဗျာယုံကြည်ရတဲ့သူတွေပဲဒီအတိုင်းပဲယူသွားလဲဖြစ်ပါတယ်တက်တီတယောက်လူရာကကိစ္စမရှိဆောင်ရွက်ကိုတော့ထားခဲ့လို့ပဲဖြစ်မလဲဟိုမြကြည်စင်ကတစ်ဖက်သားဘက်ကတွေးသည်ဒီဇလန်းကတော့မကြစရာမရှိဘူးထင်ပါတယ်နော်ဟုတ်ကဲ့ကြမယ်ထင်ပါတယ်ပြင်ရလေနည်းနည်းပပပေါ့တကယ်တော့ဇလန်းကထင်သည့်အတိုင်းခွင့်ပြုချက်ကြမလားလျင်စာရေးဆရာမလည်းနင်နာသည်ဒီဇလန်းကိုတခြားသူကိုရောင်းရွှေဆွံမည်မဟုတ်တော့ဇလန်းကြဖို့ဆိုသည်ကလည်းလူအပေါ်မှာလည်းမူတည်သည်မဟုတ်လားမြကြည်စင်ဤဝိထုများတဲ့တွင်ဒီဝိထုတပုတ်ထဲကိုသာရုပ်ရှင်သမားတွေမျက်စိကြသည်ကိုတန်းနိုင်ကပထမဆုံးလာပြောထားပြီးသူ့ကိုသာဦးစားပေးလိုက်ရသည်ဆက်သိမ်းမိုင်းကပြင်းဦးလွင်မလားညကြည်စင်ကသူ့ဝိထုကိုငွေနဲ့ဖလှယ်ပြီးဝါကွက်အလိုက်သည်နောက်အားလုံးကိုဆွန့်လွှတ်လိုက်ပြီးဖြစ်သည်အကောင်းဆုံးဖြစ်စေခြင်းသည်ဆန္ဒရှိတော်လဲရုပ်ရှင်နဲ့စပြီးအယူဆခြင်းနည်းနည်းပပကွက်လက်တတာလေးတွေရှိနေသည်အင်းလေးဝိထုတွေမှာတော့မှဆက်သိမ်းမိုင်းမှာဇက်လိုက်ယောက်ျားနဲ့မိန်းကလေးပေါင်းရလားဆိုတာနောက်ဆုံးစာရွက်ကိုဦးစားလှမ်းကြည့်ပြီးမှငှားဖက်တဲ့သူတွေအနန္တရှိနေတာပဲဒီကြားထဲမှာညကြည်စင်သည်ကံကောင်းစွာရပ်တည်နေနိုင်ခဲ့သည်ဟုဆိုရမည်စတဲ့မိုင်းကတော့ပြင်းဖို့မလွယ်ပါဘူးဗျာလူကြိုက်များတဲ့ဝိထုတပုတ်ကိုကိုလှုပ်ချင်တိုင်းလှုပ်လို့မရဘူးတော်ကြရုပ်ရှင်ကဝိထုကိုမမီဘူးဖြက်စီပစ်တယ်ဆိုတာမျိုးတော့အပြောမခံနိုင်ဘူးလေကိုတန်းနိုင်ကခက်တွဲဝင်ပြောသည်မြကြည်စင်ကျင်းနေစွာပြောမိလေသည်တခါတခါတော့လေကျွန်တော်တို့မှာငွေလုံးရင်းနဲ့ရင်းမိလောက်ရတာဆိုတော့ပရိသတ်ကြောင်ရိုက်ရတာလေးတွေရှိပါတယ်ဦးမြကျိုင်ကဝန်ရှင်းသည်ဟုတ်တာပေါ့ဟုတ်တာပေါ့အလိုက်တင်ပြန်ပြောလိုက်ရတော့လေတခါတလေဆိုသည့်စကားကိုသိတော့ပေါ်မကြခြင်းမြမဝိထုမဖတ်ဘူးဟုပြောလျင်မခံခြင်းသလိုမြမရုပ်ရှင်တွေမကားဟုလည်းတင်ကြုံမပြောခြင်းသို့သောအာမရနိုင်စရာရေတွက်ကများနေတာတော့အမှန်မင်းသို့သောဒီနေရာမှာမိဖြစ်ဆွေဖြစ်စကားကိုသာပြောတင်မည်အလုပ်ကိစ္စပြီးပြီဆိုတော့ဧည့်သည်တွေကပြင်မှုပြင်မည်ကဲစကားပြောလို့တော့ကောင်းပါရဲ့ပြန်ကြအောင်ပါပဲဗျာကိုဝင်းဆွေကိုပြောလိုက်ပါဒီကိစ္စအောင်မြင်ရင်တပွဲတော်ပေးတင်တယ်လို့အိုးဖြစ်ရမှာပေါ့ကိုတန်းနိုင်လေအောင်မြင်ပါစေလို့ကျွန်မဆုတောင်းပါတယ်ဧည့်သည်နှစ်ယောက်မတည့်ရတော့မြကြည်စင်လေမတည့်ရရွေးနှုတ်ဆက်ရသည်ပြီးတော့တကားဝအထီလိုက်ပို့သည်သူတို့ထွက်သွားမှတန်ဆွဲတကားကိုပိတ်လိုက်သည်တကားကိုတော့ပြန်ခရင်ငွေတောင်း900ရလျင်ဘာလို့ရပါမလဲဟုမြကြည်စင်တွေးနေသည်ညကြည်စင်ဘဝမှာသူရေးသည့်စာနှင့်ပတ်သက်၍ငွေဒီလောင်များများလုံးကနေခဲကနေမရဘူးလားအမှန်မင်းအမျိုးသားစာပေစုရစဉ်ကတော့ငွေ3000ရဘူးပါရဲ့ကို့အကြောင်းကိုစာပြန်ရေးရလျင်ရေးချရာတော့ကောင်းအောင်ချိတ်လုံးကြည့်ဖို့ရဲ့တစင်ပန်းဖို့ရဲ့တတလုံးကတပြားတစ်ချက်မှမပေးမပငန်းနိုင်ခဲ့သည့်ဆွေမျိုးသားချင်းတွေကြော့ရတာရဲ့ဖုန်ကြီးဆုံးကပ်ပြီးရင်းနှီးသူတွေဖိတ်ခေါ်ကြွေးမွေးရတာရဲ့စုပေါင်းလိုက်တော့အကျွေးတောင်တင်တင်သေးသည်
ထာရံကောင်းမငါရွေတော်သည်သည်ကိုဝင်းဆွေရုံမှမိတ်ဆွေတယောက်ကကားကုန်ကြီးသည်အမကော်ဖီတောင်းမလားမငယ်ကလမ်းမီသည်မတောက်တော့ဘူးနင်းကိုပြန်လာရင်ထမင်းစားဖို့ဟင်းကြိုအိုးကိုမိဖို့ပေါ်ဆင်းနေတင်ထားကြော်ကြော်ရောထမင်းစားတော့ရဲ့လားမစားဘူးအမပစံသုံးချက်တောင်းလို့အမဤထဲကယူပေးလိုက်တယ်တာကြီးကြော်ကြော်သည်ကျောင်းမှပြန်ရောက်လျင်တရေအိတ်တက်သည်သူကမနက်ပိုင်းကြောင်းမို့ဆော့ဆော့ထားရတတ်သည်အရာမနိုးလျင်ထမင်းစားပြေးစားပြီးကျူရှင်သွားသည်ဟင်းမကြိုက်လျင်ပစံတောင်းသွားပြီးမုံဝဲစားသည်သုံးချက်တောင်းလာရဲ့နှစ်ချက်လောက်ပြီးလိုက်ရင်တော်ရော့ပေါ့သူကစီချက်ခောက်ဆွဲစားမှမိုးတဲ့အော်အော်တမီးမဖြူကတော့ညနေကြောင်းမို့သူ့ဖေယုံကပြန်လာပြီးမှကားဖြင့်တစ်ခေါက်သွားကြိုသည်ကိုဝင်းဆွေယုံကရသည်မှတိတ်မကြသည်ယနေ့တော့ဧည့်သည်တွေကိုရှောင်းရင်းတမီးကိုတပါးလေးဝင်ကြိုခဲ့လိမ့်မည်ထင်သည်ကိုဝင်းဆွေသည်မြကြည်စင်၏ဧည့်သည်များကိုအထူးပင်ရှောင်လေးရှိသည်မြကြည်စင်သည်ကိုဝင်းဆွေပြန်မြောက်ခင်လှုပ်ထားရမည့်အလုံများကိုစဉ်းစားရင်းရုတ်တရက်တတိယကတယ်လီဖုန်းကိုကောက်လှည့်လိုက်သည်ခိုင်ညွှေရှိလားမြကြည်စင်လို့ပြောပါမင်းသမီးစီဆက်တာဆိုတော့မရှိဘူးပြောလိုက်မှဆိုသဖြင့်နမဲကိုအရင်ပြောလိုက်ရသည်အော်အမလားခဏကင်ထားနော်တပတ်မှနနော့အတန်းကိုကြာရသည်ခဏဆောင်နေရသည်မနှွေပါခိုင်ညွှေ၏အတန်းအအကိုကြာရသည်မနှွေ၏ခုပဲကိုတန်းနိုင်တို့ပြန်သွားကြတယ်ဟုတ်လားဘယ်နဲ့လဲစင်ပြေတယ်မဟုတ်လားမပြေတယ်မန်းနွေအဲ့ဒါပြောချင်လို့ဟာဟာမန်းနွေသိပါတယ်အမရဲ့အဲ့ဒီဝိတ္ထုကိုကိုတန်းနိုင်ကတိတ်ရိုက်ချင်နေတာဒါကြောင့်ဦးမြကျိုင်းကိုအတင်းဆွဲတာပေါ့သူကိုယ်တိုင်ရိုက်ဖို့ကြတော့လဲမတတ်နိုင်ဘူးလေမန်းနွေမှလည်းမိသေးစကားအတွက်ငွေကုန်ထားလို့ပါအမရဲ့မဟုတ်ရင်မန်းနွေကိုယ်တိုင်ရိုက်ပါတယ်အင်းလေမန်းနွေရရင်ပိုကောင်းမှာမင်းနာကရောမျက်နှာတစ်ပဲတုံးမှာလားမထင်မနဲ့အမကြီးဦးမြကျိုင်းကဒီလောက်တော့ရှော့မှာမဟုတ်ဘူးအထက်မြမပြည်စည်းခေါ်ကောင်းနေမင်းသားပဲတုံးမှာပါအင်းလေဒါပေမဲ့ဒါကမင်းသမီးဆက်ပဲဟာဟာမနှွေတော့ဒီကားရိုက်မယ်ဆိုရင်မနှက်စားပါရှော့ရလိမ့်မယ်ထင်တယ်အမကြီးအမဝတ္ထုကိုမနှွေတစ်ခေါက်ထပ်ဖတ်ကြည့်တယ်မင်းသမီးကပိုလီယိုရောဂါတဲ့လမ်းအောင်မရှောင်နိုင်တဲ့သူခုမနှွေကပေါင်120တောင်ကျော်နေနေတယ်အမကြီးအချိန်တွေလိုပါသေးတယ်ကွယ်ဟုတ်တယ်အမတနည်းလောက်မနှွေကိုရုပ်ရှင်ကြည့်ဖို့လာခေါင်းမယ်။ဂုံယုံကကားကောင်းနေခက်တာကအမမကားမရှိလို့ရှိတဲ့ကားကလည်း driver မရှိဘူးလေ။မနှွေရုပ်ရှင်အောင်မှမကြည့်ရတာကြာပြီ။မနှွေကားယူခဲ့မှာပေါ့။ဒါဆိုရင်အဆင်ပြေတာပေါ့။နောက်နေ့မှထပ်ဆက်မယ်နော်။မနှွေလည်းအနားယူအောင်။ဟုတ်ကဲ့အမ။တယ်လီဖုန်းခွက်ကိုချလိုက်စင်ပါပဲ။ကိုဝင်းဆွေတို့သားအဖပြန်ရောက်လာသည်။တကားဖွင့်မိခြင်းတမိကပြေးဝင်လာကမြကြည်စင်ကြီးလေဘင်းကိုတိုင်းဖက်လိုက်သည်။ဘလို့လဲဟေမမေကြီးပစံ15,000ရတော့မလားဟင်နီးပါပြီတမီးရဲ့ကိုဝင်းဆွေသည်ရုံးတည်ရဲ့အိတ်ကိုအကန်ကလထိုင်ပေါ်ချထားခဲ့ကရေခဲတစ်တားစီအရင်သွားသည်မြကြည်စင်တို့ဤတိုက်ခန်းလေးမှာအိတ်ခန်းနှခန်းပါ၍ထမင်းစားခန်းတည်ကြမရှိရေခဲတစ်တားနဲ့ထမင်းစပွဲခတ်သေးသေးသည့်လက်တကမ်းမှာပင်ရှိနေသည်ရေပလင်းတွေလည်းမရှိတော့ပါလားဧည့်သည်တွေနဲ့စကားပြောနေလို့မငယ်ကိုပြောဖို့မိသွားတယ်ကိုဝင်းစီသည်ရေခဲတစ်တားကိုအတန်သိမ့်မမီစေတော့လဲခက်ဆက်ဆက်လေးပိတ်လိုက်သည်မမီငွေရေရရင်ဘာလုပ်ကြရင်ကောင်းမလဲဟင်တမီးကလွဲကိုတင်းရင်လှမ်းမိသည်မြားကြည်စင်ကတမီးကိုပြန်မဖြေအားကိုတန်းနိုင်ကတော့မောင်းကိုမေးနေသေးတယ်မြားကြည်စင်သည်စာချုပ်မှာကိုဝင်းစွေလက်မှတ်ထိုးရမည်အကြောင်းမပြောတော့ဘူးဟုဆုံးဖြတ်လိုက်သည်ဟုတ်လားဒီကောင်ကလည်းရုပ်ရှင်ဖို့တော်တော်ထားတယ်ဒါကြောင့်ចောင်းနှုံးကလည်းဒီပါထီတာမမှတ်သေးဘူးဒါပေမဲ့သူ့ဇာကားရီအောင်မြင်နေတာပဲကိုဝင်းဆွေသည်မငယ်စီတို့လမ်း၍ပါဟင်းချက်တလဲဟူမင်းနေလေသည်ညတို့ကိစ္စကောအဆင်ပြေပြီလားကိုဝင်းဆွေကဝိတ္တရာရှိသည့်အတိုင်းမေးသည်ဟန်မေးလိုက်သည်ပြေးမယ်လို့ထင်ရတာပဲကိုတန်းနိုင်ကတော့အောင်မြင်တပွဲပြရမယ်လို့မောင်ကိုပြောလိုက်ပါတဲ့ညဒီစင်ကထမင်းစပွဲပေါ်တို့ပကံများချရင်ပြောလိုက်သည်ညကဘာပြောလိုက်တယ်လဲမောင်ကအစာရေးဆရာတွေရုပ်ရှင်သမားတွေနဲ့အဆင်ပြေအောင်ပြောတတ်ဆိုတတ်တာမဟုတ်ဘူးအားရောမောင်တော့ပဲမြားလေအရာရှိကတော်တွေလူကြီးတွေနဲ့ဘလို့ပေါင်းရမယ်ဆိုတာနားလေတာမဟုတ်ပါဘူးသူတို့နေရာကြီးစကားဝိုင်းနေဒီလိုပဲအဆုံးသက်လိမ့်မည်ဆိုတာမြားကြည်စင်တီးပြီးသားပဲကိုဝင်းဆွေရဲ့နေဒီမြားကြည်စင်စိတ်ဆိုးသာပြုပြီးဆိုတာသူသိစီဒီလိုတော့လေမိမကိုချော့ဖို့အစဉ်တင်ဖြစ်နေတတ်သည်ဟဲမြားကလူတွေကိုလိုက်ပေါင်းနေကြတော့မလိုပါဘူးကွာကိုမိမကနိုင်ငံကျော်စာရေးဆရာမကြီးဆိုတော့လူတွေကစိတ်ဝင်စားကြပါတယ်ဟုတ်ကဲ့မောင်ကတော့သူ့တမီးမင်္ဂလာဆောင်ကြရင်မြားကိုဆက်ဆက်ခေါ်ခဲ့ပါတဲ့မောင်ကတော့အဓိကမဟုတ်တော့ဘူးမြားကြည်စင်ကခက်မမဲပြုံးလိုက်သည်ဒါကြောင့်မဲထင်ပါရဲ့မြားကြည်စင်ကိုစိတ်ဝင်စားသည်ဆိုသူတွေကကိုရိုင်းရတာလားဟူမိသူကမေးသည်
ဘာဖြစ်လို့တလားတအောင်မရေးတာလဲဟုပြောသူကပြောသည်အဆိုးဆုံးကတော့အများကြီးစင်ဆိုတာငငယ်လေးထင်လို့တယ်ဖေစာအုပ်ကိုဖတ်ပြီးတော့များအတန်ငငယ်လေးဟုထင်ရပါလိမ့်အများကြီးစင်ရဲ့စာတွေကဒီလောက်ပဲနုံနေသလားမြကြည်စင်ဆိုတဲ့ကလောင်နမေဟာလွန်ခဲ့တဲ့15နှစ်လောက်ကလေးကပေါ်ထွက်ခဲ့တာကိုချင့်တွက်ရင်တောင်မှစေကျော်သက်လေးမဖြစ်နိုင်ဘူးဆိုတာသိနိုင်လောင်ပါရဲ့။စာရေးဆရာကိုလည်းရုပ်ရှင်မင်းသမီးလိုရုပ်ချော်အာမီအတတ်ငယ်အာမီဟုထင်ထားသူတွေကြောင့်မှမြကြည်စင်ကအဆင်ပြေနိုင်မတဲ့လား။သို့တော့မြကြည်စင်သည်လူတကာနဲ့ဝန်ဆံအောင်ပေါင်းတက်တင်တက်ခဲ့သည်မှာ9နှစ်လောက်တော့ရှိပြီ။35နှစ်ကျော်မှပညာတက်လာတာဆိုပါတော့ဒါကလေမောင်းအတွက်ပဲဆိုတာမောင်းမသိလေရောသလားစိတ်ချပါညကတော့မောင်းမတော်မဖြစ်တဲ့နေရာမှာသူများလက်တို့မင်းငော့စရာလေးရှိအောင်လိုက်ခဲ့ပါမင်းမငယ်လာဖို့တော့ဟင်ပကံများကိုစပွဲချင်းချင်းလေးပေါ်မှာနေရာရအောင်စီစဉ်ချထားပြီးရင်ညဒီစင်ကပြောပြအောင်ပြောလိုက်သေးတယ်ခိုင်းပါကွာညတောင်းငါတောင်ရတဲ့နေမှာမောင်းကမောင်းတငယ်ချင်းတန်းနိုင်ကြီးအပါဝင်ညရဲ့စပေးမိတ်ဆွေတွေကိုကျွေးပါမွေးပါမင်းကြည်နပ်ပလားသမီးတို့ကလိုက်ရမလားသမီးကသမင်းစပွဲတွင်ဝင်ထိုင်ရင်းမိသဖြင့်မြကြည်စင်နှုတ်ကဘာမှမပြောဖြစ်တော့ဟာလိုက်ရမှာပေါ့သမီးရဲ့ပြီးတော့သမီးတို့ဘာလုပ်ချင်နေဘာဝဲချင်နေဆိုတာစဉ်းစားထားဖေဖေလာကနေများတော့ဆယ်နှစ်စုလို့တောင်ဒီလောက်ငွေကိုမရနိုင်ဘူးကွဒါပေမဲ့သမီးရဲ့ညီဖေဖေပညာတတ်အရာရှိကြီးကြောင့်သာဒီလိုတိုက်ခန်းနေတယ်လီဖုန်းနဲ့ကားနေနေနိုင်တာကွမမေ့အစွမ်းစားနေတော့ဒါရီမရနိုင်ဘူးနော်ဖေဖေလိုပညာတတ်အောင်ကြိုးစားစာရေးဆရာဖြစ်လို့ကတော့ငက်တလေပြက်တလေနေမှာဟွန်းဖဖေးနဲ့မမေကလည်းအမြဲစကားနိုင်လူနေတာပဲ။တမီးစကားကြောင့်နှုတ်ဦးသားငြိမ်သက်သွားကြသည်။အော်မောင်နှင်းမြကြည်စင်မှာဘေးလူတွေမမြင်သားတဲ့အဖုအကျိတ်လေးတွေရှိနေတတ်တာ။အွယ်ရောက်စားတမီးတောင်ရိတ်စားမိစားပြူပြီးကော။နားဆင်မိသွားတယ်။တို့ညာပရိသတ်များအလုံးကိုကျေးဇူးတင်ပါတယ်ရှင်။အခုဖတ်ပြပေးသွားတာကတော့ဆရာမမမအင်းရရဲ့မိအောင်အောက်ကိုဝင်လင်းအပိုင်း၃ပဲဖြစ်ပါတယ်ဆက်လက်ပြီးတော့အပိုင်း၄ကိုဖတ်ပြပေးသွားမှာမို့နားထောင်မိကြပါအောင်ရှင်